ရန်ကုန်တိုင်းအတွင်းကကိုဗစ်-19အဖြစ်ပျက်လူနာတွေကိုကုသပေးနေတဲ့ကုသရေးစင်တာ15ခုမှာကိုကူအထိပိတ်သိမ်းလိုက်ပြီလဲဖြစ်ပါတယ်။အဲ့ဒါပြင်အောင်မြင်မှုကုသရေးစင်တာကလည်းထပ်မံပြီးတော့ပိတ်သိမ်းမှုအတွက်ရှိနေပါသေးတယ်။ဒီချိန်နဲ့ပတ်သက်ပြီးတော့သတင်းတော့သတင်းစော်ကိုဆက်သွယ်မေးမြန်းကြည့်ပါမယ်ရှင့်။ဟုတ်ကဲ့ပါသတင်းစော်ရေဒီရန်ကုန်တိုင်းလေးမှာဆိုလို့ရှိရင်ပေါ့နော
လူနာတွေ့ရှိမှုတော့အရန်များခဲ့တဲ့အချိန်တော့ဆိုလို့ရှိရင်ကုသရေးစင်တာ15ခုထိဖွင့်ခဲ့ရပါတော့အဲအဲ့ဒီမှာဆိုလို့ရှိရင်အခုလောလောဆယ်မှာဆိုလို့ရှိရင်6ခုကပိတ်သိမ်းသွားပြီဖြစ်ပြီးတော့ခုနကပြောကြလို့အောင်မြင့်မှုစင်တာကလည်းပိတ်သိမ်းမှုရှိနေပါသေးတယ်အောင်မြင့်မှုစင်တာကတော့ဒါနောက်ဆုံးကြံတဲ့ပေါ့နော်ဒီအတီးပြလူနာတွေကတော့ဒီကိစ္စမှာစိတ်ယုံစင်တာတွေဖြစ်တဲ့အတွက်အောင်မြင့်မှုစင်တာမှာဆိုတယောက်မှမရှိတော့ပါတော့အဲ့ဒါကြောင့်မလို့ဒီအောင်မြင့်မှုစင်တာကိုဆိုလို့ရှိရင်လည်းဖေဖော်ဝါရီလတကယ်နေ့ကစတင်ပြီးတော့ပိတ်သိမ်းသွားဖို့ရှိနေပါသေးတယ်ဒါမဲ့အဲ့လိုမျိုးပိတ်သိမ်းတာကဆိုလို့ရှိရင်တော့ဒါအစ်စ်အနေထားမျိုးနဲ့ပိတ်သိမ်းတာပေါ့နော်တကယ်လို့တတိယလိုင်းနေအနာဘရခုဆက်မှုတွေရန်ကုန်မှာပြန်ပြီးတော့များလာမယ်ဆိုလို့ရှိရင်တော့အခုလောလောဆယ်ပိတ်သိမ်းထားတဲ့ဒီကုသရေးစင်တာတွေကိုပေါ့နော်ပြန်ပြီးတော့ချက်ချင်းပြန်ပြီးတော့ဖွင့်နိုင်လို့ဖွင့်လို့ရအောင်လို့ဒါကတတိပြည့်နဲ့ပေါ့နော်သူတို့သစင်းချင်းရှော့ချပြီးတော့ပိတ်သိမ်းလာတာဖြစ်ပါတယ်အဲပြီးတော့ပေါ့နော်ဒါအစ်စ်အနေထားနဲ့ပိတ်တယ်ဆိုတော့ခုနကပြောလို့ပဲဒါကတတိပြည့်နဲ့အာညပိုင်းပြန်ပြီးတော့များလာတယ်ဆိုရှင်ပြန်ပြီးတော့ဖွင့်ပါပေါ့နော်ဒါအောင်မြင့်မှုကတော့အခုနောက်ဆုံးပိတ်မဲ့ကုသရေးစင်တာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့ဒီကြံနေသေးတဲ့ကုသရေးစင်တာတွေမှာပေါ့နော်အတီးပြုတ်လူနာတွေကဘယ်လောက်လောက်ကြံနေသေးလဲရှင့်ဟုတ်ကဲ့ပါရှင့်ကြံနေသေးတဲ့ဒီကုသရေးစင်တာအနေနဲ့ဆိုလို့ရှင်တော့ဒါဖောင်ကြီးအာနောက်ပြီးတော့ဒါ AYA စင်တာရှိမယ်နောက်ပြီးတော့ AIA စင်တာရှိမယ် Fortune Fortune ကုသရေးစင်တာရှိမယ်ပေါ့နော်အာနောက်ပြီးတော့ဒါ Yuma စင်တာရှိမယ်ပေါ့နော် Yuma စင်တာဆိုလို့ရှင်လဲ Yuma 1နဲ့ Yuma 2ကိုပေါင်းပြီးတော့ဒါ Yuma စင်တာရိုးရိုးဆိုပြီးတော့ဒါလောက်လိုက်ပြီးဖြစ်တဲ့အတွက်ကုသရေးစင်တာကတော့ဒါနောက်ဆုံးကြံမှာတော့ဒါ5ခုပဲကြံတော့မယ်ပေါ့နော်အဲအဲ့တော့ပေါ့နော်ဒီကုသရေးစင်တာတွေဆိုလို့ရှင်လဲဒီ AY စင်တာမှာဆိုလို့ရှင်ပေါ့နော်ဒါ AR စင်တာမှာဆိုလို့ရှင်လဲအတီးပြလူနာကအညာဆိုလို့ရှင်ပေါ့နော်စုစုပေါင်းဆိုလို့ရှင်800ကျော်လောက်ရှိတယ်ဒါပေမဲ့အခုနောက်ပိုင်းမှာဆိုလို့ရှင်တော့အဲဒီလူနာစုစုပေါင်းဆိုရင်တော့250နဲ့290ကျားပေါ့နော်ဒီကျားပဲရှိတော့တယ်ဆိုတော့သိရပါတယ်နောက်ပြီးတော့ဒီ AY စင်တာမှာဆိုလို့ရှင်လဲအရင်တော့ဆိုရင် ICU တဲကိုရောက်တဲ့ဒါလူနာရေတော့ကဆိုရင်တော့ဒါ15ရောင်းနဲ့အထက်မှာရှိရပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒါ5ရောက်လောက်ပဲ ICU ရဲကိုရောက်တော့တယ်တဖြည်းဖြည်းနဲ့ပေါ့ ICU ရဲကိုရောက်တဲ့လူငယ်တွေလည်းနည်းလာတယ်။နောက်ပြီးတော့ဒါအတီးပြလူနာတွေ့ရှိမှုတွေကလည်းနည်းလာတယ်ပေါ့နော်။အဲနောက်ပြီးတော့ဒီ AI စင်တာကိုဆိုလို့ရှိရင်တစ်ရက်မှာပေါ့နော်။အရင်တော့ဆိုရင်တော့အတီးပြလူနာကဒါရာနဲ့ခြေပြီးရောက်တယ်ပေါ့နော်။အခုနောက်ပိုင်းမှာဆိုတော့20နဲ့30ကျားပဲရောက်တော့တယ်ဆိုတော့သိရပါတယ်။နောက်တစ်ခုကတော့ဒါ Yuma စင်တာပေါ့နော်။ Yuma စင်တာမှာဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်တော့ဒါအဆောင်နေမှာဆိုလို့ရှိရင်သူတွေအများကြီးပဲတော်တော်လေးကိုရာနဲ့ခြေပြီးတော့ရှိရဲ။ဒါပေမဲ့အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီစင်တိုင်းတစ်ခုလုံးမှာမှဒါ300နီးပါးလောက်ပဲ200ကျော်300နီးပါးလောက်ပဲရှိရတယ်ဆိုတော့အခုလက်ရှိအချိန်ကြီးရသိရပါတယ်ရှင့်ဟုတ်ကဲ့ပါအခုပေါ့နော်ရန်ကုန်တိုင်းအတွင်းမှာပို့တွေ့တဲ့အခြေအနေကဘယ်လိုမျိုးရှိနေလဲရှင့်ဟုတ်ကဲ့ပါရှင်ရန်ကုန်တိုင်းမှာပေါ့နော်ပို့တွေ့နေတာကတဖြည်းဖြည်းနဲ့ဒါရော့ကျလာတာအခုနောက်ပိုင်းဆိုလို့ရှင်တော့ဒါ100အောက်ကိုရောက်လာပြီပေါ့နော်100အောက်တချို့ရက်တွေမှာဆိုလို့ရှင်တော့ဒါ80ကျော်လောက်တွေ့ရတယ်တချို့ရက်တွေမှာဆိုရင်တော့90ကျော်လောက်တွေ့ရတယ်တချို့ရက်တွေဆိုလို့ရှင်တော့ဒါ50ဝန်းကျင်လောက်ပဲအဲ့တော့ရဲ့အနေထားဆိုတော့တော်တော်လေးကိုရောက်လာပြီလို့ပြောလို့ရပါတယ်။အရင်ကဆိုတော့ဒါ1000နဲ့ချီတော့ပေါ့နော်။1000နဲ့ချီဘာလို့ဖြစ်တွေ့နေရရန်ကုန်တိုင်းကအခုကဒါ50ဝန်းကျင်လောက်ပဲတွေ့ရတယ်ဆိုတာကတော်တော်လေးကိုရောက်လာတဲ့အနေထားမျိုးဖြစ်ပါတယ်။အတီးပြုတ်လာစုစုပေါင်းအနေနဲ့ဆိုတော့ရန်ကုန်တိုင်းမှာဆိုလို့ရှိရင်တော့ဒါ 18,000 ကျော်အထိရှိခဲ့ပြီပေါ့နော်။ဒီထဲကဒါပိုးတက်လူနာတွေမတွေ့ရတဲ့မျိုးနယ်တွေဆိုလို့ရှိရင်အခုလက်တလုံးမှာဆိုလို့ရှိရင်အာတော်ဇက်တိုက်လေးကိုတော်တော်များများကိုတွေ့လာရပါတယ်အရင်ကဆိုရင်ပိုတထောင်မြို့နယ်ဆိုလို့ရှိရင်တော့ပိုသိလူနာကဒါကိုဗစ်ဒုတိယလိုင်းစတင်တဲ့ဘဝဆိုရင်ဒီပိုတထောင်မြို့နယ်ကဒါတော်တော်များများကိုဒါအတီးပြူနာတွေ့ခဲ့ရတယ်ပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်တော့အတီးပြူလူနာကဒါလုံးဝမတွေ့ရတာက၄ရက်ဇက်တိုက်လောက်ထိရှိလာခဲ့ပြီပေါ့နော်အဲ့လိုမျိုးမြို့နယ်တွေကလည်းတော်လေးကိုများလာပါတယ်အဲ့တော့မျိုးနဲ့တမျိုးနဲ့တမျိုးနဲ့ဆိုလို့ရှင်လေဒါအတီးပြူလူနာက10ရောက်ဝန်းကျင်လောက်ပဲတွေ့ရတဲ့အနေအထားမျိုးဆိုတော့ဒါရန်ကုန်တိုင်းမှာဆိုရင်အတီးပြူလူနာတော်တော်လေးကိုရောကြလာပြီလို့ပြောလို့ရပါတယ်ရှင့်နောက်ပြတနိုင်ငံလုံးရဲ့ဒါအတိုင်းအတာနဲ့ပေါ့နော်ဒါပိုးတွေ့လူနာတွေကိုရှိမယ်ဆိုလို့ရှိရင်တနိုင်ငံလုံးရဲ့ပိုးတွေ့ဒါလူနာဒီညာကနေတော့ဆိုလို့ရှိရင်တော့300ခန့်တော့အောက်ကိုရောကျလာတော့ဒါနှစ်ပတ်လောက်ရှိနေပြီပေါ့နော်ဒါမနေ့ကဆိုလို့ရှိရင်တော့ပိုးတွေ့ညာကနေတော့100ခန့်တော့အတိပဲရှိရတာဆိုတော့ဒါလည်းပိုးတွေ့ညာကနေတော့တော်တော်လေးကိုရောလာတော့သိရပါတယ်ဟုတ်ကဲ့ပါတင်းတင်းစွာရေးခုလိုမျိုးပြပြပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ရှင့်ဒါကတော့ရန်ကုန်တိုင်းဒေသကြီးအတွင်းကကိုဗစ် -19 ကုသရေးစင်တာတွေအသင့်အနေထားနဲ့ပိတ်သိမ်းလာတာနဲ့ပတ်သက်ပြီးတော့သတင်းနောက်သတင်းစောကိုဆက်သွယ်ပြီးတော့မေးမြန်းထားတာပါရှင့်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါအောင်ပါရှင့်